င်အသားနှွေအစီအစဉ်မှာလေးလိုင်းတန်တောတာရှင်များကိုမင်္ဂလာပါလို့နှုတ်ခွန်းဆက်တာလိုက်ပါရရှင်။တောတာရှင်များရှင်ခရစ်တက္ကိ2023ခုနှစ်ဇွန်လ14ရက်မြန်မာတက္ကိ1395ခုနှစ်ဝါဆိုလ3ခုနှစ်ရက်တနင်္ဂနွေနေ့မျိုးနေ့ချင်းအသားမြန်မာအစီအစဉ်များကိုစတင်တင်ပြနေပါတယ်ရှင်အစီအစဉ်ကိုနာရီ6နာရီမိနစ်30မှ9နာရီအထိ16မီတာ kilohertz 1653ညပိုင်း9နာရီမှ9နာရီမိနစ်30အထိ16မီတာ kilohertz 1595မှနေ့စဉ်အတန်လွင့်ပေးနေပါတယ်ရှင်တော်တရှိများရှင်တနင်္ဂနွေနေ့မှာထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမို့ဆက်လက်ထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ပြိုရမောင်မယ်တိကောင်းပွဲအစီအစဉ်တမန်တရားနှင့်အမှန်တရားအစီအစဉ်တို့ဖြစ်ပါလေရှင်တောတရှိများရှင်ဒီကနေ့ပထမဦးဆုံးထုတ်လွှင့်ပေးမယ့်အစီအစဉ်ကတော့ဒီနေ့အတွက်မင်္ဂလာမို့အစီအစဉ်ဖြစ်ပါလေရှင်I don't know e a go shin I don't know e la kai swe yue lan pya du Tota shin mya twet mingla shi daw ne yet yet phit sin go di nei twet mingla mo a si sin a phin thawara phaya thakin go mait set pe pya de Tota shin mya mingla ba khmya phra au soa shin ma the khrin win khan ji le angae 18 go phat pi daw khon a yu ja ba so tho kha ma sa ywe yesu ga naung na ya ja lo ကောင်းငွေနိုင်ငံတော်တီလူနီးပြီဟူသောတရားကိုဟောစာပြုတော်မူ၏သောတာရှင်များခင်ဗျာကျွန်တော်အင်မတန်မှကြိုက်တတ်တဲ့အစာအစာတွေတဲ့ခင်းထားတဲ့ဟင်းမောင်းဆုံးစပွဲဒါမျိုးကိုဖျားသခင်ကျွန်တော်တို့အတွက်တဲ့ခင်းပေးမယ်ဆိုရင်သိတ်ကောင်းမှာပဲလို့အချို့ကလူလားကြပါတယ်ဒါမှကျွန်တော်တို့ကကိုကြိုက်တဲ့အစာကိုယူစားသူတစ်ပောက်လည်းကြိုက်တယ်လို့ပေးစားဒါပေမဲ့ဒီလိုစပွဲမျိုးကိုဖျားသခင်မတဲ့ခင်းမဲနဲ့နိုင်ငံတော်တစ်ခုကိုတီထောင်လိုက်မယ်လို့သခင်ယေရှုခရစ်ကပေါ်ပြခဲ့ပါတယ်အများကြိုက်တဲ့အတိုင်းဖျားသခင်လှုပ်ဆောင်ပေးဖို့အချို့ကလိုလားကြပါတယ်ဒီမိုကရေစီစနစ်ပေါ့ဗျာဒီမိုကရေစီဆိုတာတဦးအတွက်တော့ဒီပုံစံကောင်းပေမဲ့ဒီဒီမိုကရေစီဝါဒဟာဖျားသခင်တီထောင်มาပဲလို့ချက်ယူဆပေမဲ့ဖျားသခင်ကဒီမိုကရေစီဝါဒကိုတီထောင်มาမဟုတ်ဘဲနဲ့နိုင်ငံတော်တစ်ခုကိုတီထောင်มาဖြစ်တဲ့အကြောင်းခွတ်တော်မိန့်တော်မူထားတာရှိပါတယ်အချို့ကအများဆန္ဒအများသဘောဒါကိုကျွန်တော်တို့အခြေခံကြပြီးတော့ဖျားသခင်ဟိုအုပ်ဆိုးစေခြင်းပါတယ်အများဖြစ်စေခြင်းနဲ့အရာကိုဖျားသခင်ကလှုပ်ပေးစေခြင်းရပါတယ်ဒီနေ့ဖျားသခင်အထံတော်မှာကျွန်တော်တို့အတူတူကဆုယုံပြီးတော့ဒီကိစ္စအရရကိုဆွေးနွေးကဖျားသခင်ဆုံးဖြတ်စေလိုပေမဲ့ခွတ်တော်ဘာပြောလဲဆိုတော့ဖျားသခင်ကိုကျွန်တော်တို့စိတ်ပြောင်းသွားအောင်မကြိုးစားပါနဲ့မင်းတို့သာစိတ်ပြောင်းလဲကြပါကျွန်တော်တို့စိတ်ပြောင်းလဲဖို့ပဲနိုင်ငံတော်တည်ထောင်မယ်ဒါခွတ်တော်မိန့်တော်မူခဲ့တာပါခွတ်တော်မိန့်တော်မူခဲ့တဲ့ဝေါ်ဟာရတွေထဲမှာနိုင်ငံတော်ဆိုတဲ့ဝေါ်ဟာရကအကျဉ်း90တဲ့မနေ့အသုံးပြုထားတာတွေ့ရပါလိမ့်မယ်။ကြမ်းတစ်ဝက်လောက်မှာတော့ကောင်းကင်နိုင်ငံတော်လို့ဖျားသခင်ရဲ့နိုင်ငံတော်ဖော်ပြထားတာတွေ့ရပါတယ်။ခရစ်ယာန်များအပါအဝင်ဒီနေ့လူသားအများစုဟာနိုင်ငံတော်နဲ့ဆက်ဆိုင်တဲ့သဘောတရားကိုအလေးမထားကြတာတွေ့ရတာအင်မတန်မှဝမ်းစရာဝမ်းနည်းစရာကောင်းပါတယ်။ဒီမိုကရေစီဩဝါဒလွှမ်းမိုးခဲ့တဲ့ရာစုနှစ်ခုနောက်ပိုင်းလောက်မှာဒီသဘောတရားကအနှစ်သာရမရှိတဲ့အရာတစ်ခုလို့မှတ်ယူလာကြပါတော့တယ်။ဘရင်စနစ်ရှိတဲ့နိုင်ငံများမှာပင်လေနိုင်ငံတော်ဆိုတဲ့သဘောတရားကထိရောက်မှုမရှိတော့ပါဘူး။တချို့ဘုရင်များဟာနိုင်ငံတော်မရှိတဲ့ဘုရင်ရုပ်ပြခေါင်းဆောင်များသာဖြစ်နေကြတာလေတွေ့ရပါလိမ့်မယ်။ခွစ်တော်ကသူစိတ်ဝင်စားစရာအကြောင်းတချို့ပြောတဲ့အခါမှာကောင်းငွေနိုင်ငံတော်နဲ့တူတယ်ဆိုပြီးတော့ဏိဒံပြောဖော်ပြတတ်ပါတယ်။ကောင်းငွေနိုင်ငံတော်နဲ့တူတယ်။ဒီဏိဒံလေးဟာအာအာသင့်စရာခွစ်တော်ကျွန်တော်တို့အသုံးပြုတဲ့တွန်တင်တဲ့လူမှုရေးဆိုင်ကိစ္စများကိုတွန်တင်တဲ့ဏိဒံလေးတစ်ခုဖြစ်ပါတယ်။တနာရီတဲ့အလုတ်လုတ်ခွေတဲ့တနေ့စာလောက်ခအပြည့်ရတဲ့အလုတ်သမားအကြောင်းအိမ်ကိုပြန်လာတဲ့တားစုအတွက်ပါတီပွဲကိုကျင်းပပေးတဲ့အကြောင်းတထေးများရဲ့ရှိရနေကောင်းငင်နိုင်ငံဝင်စားမဲ့တံတောင်းစားအကြောင်းခွတ်တော်အဲ့လိုကောင်းငင်နိုင်ငံတို့နဲ့တူတယ်လို့ဒီနှိဒန်းလေးကိုအသုံးပြုပြီးတော့သခင်ခွတ်တော်ဟောကြားတွင်တင်ခဲ့တာတွေ့ရပါလိမ့်မယ်နေ့သခင်ခွတ်တော်မိန့်တော်မူတဲ့အရာဟောကြားတော်မူတဲ့အရာဟာဒီမိုကရေစီဝါဒမဟုတ်ပါဘူးအင်မတန်မှဟင်းမျိုးစုံနဲ့စားတောက်ဖွဲရာတဲ့ခင်းနဲ့စပွဲလည်းမဟုတ်ပါဘူး
အများဆန္ဒကိုအခြေခံအုပ်ချုပ်ရမယ့်အစိုးရကိုလည်းဖော်ပြထားတာမတွေ့ရပါဘူးခွစ်တော်တပားတဲ့ကဖော်ပြခဲ့တဲ့အရာကတော့ဖျားသခင်ရဲ့နိုင်ငံတော်သခင်ခွစ်တော်ဟောကြားခဲ့တဲ့အရာကဖျားသခင်ရဲ့နိုင်ငံတော်ဖြစ်ပါတယ်သောတာရှင်များခင်ဗျာဒီဖျားရှင်နိုင်ငံတော်ကိုအာနာတကူနိုင်ငံရေးတို့ဒါတွေနဲ့အုပ်ချုပ်ဖို့မဟုတ်ဘဲနဲ့ဖျားသခင်ကယေရှုတော်အဖင်အုပ်ချုပ်မယ်ဆိုတာဖော်ပြထားပါတယ်သောတာရှင်များခင်ဗျာဒီနိုင်ငံတော်ကိုသောတာရှင်များနိုင်ငံတော်သားအဖြစ်ဝင်ရောက်စီလိုပါတယ်သခင်ယေရှုခရစ်တော်ကကျွန်တော်တို့ကိုယေရှုတော်အဖင်ဒီနိုင်ငံတော်ထဲဝင်နိုင်ဖို့ရန်ခေါ်ဖိတ်လျက်ရှိပါတယ်သောတာရှင်များဒီနိုင်ငံတော်သူနိုင်ငံသားများဖြစ်ပါစေလို့ဆုတောင်းမေတ္တာပို့သပါတယ်သူသခင်သည်ဒီဘုရားမြတ်မှာမျောလင်းခြင်းအတန်ွင့်စီစဉ်ကနေထုတ်လွှင့်ခဲ့တဲ့အစီအစဉ်မှာဓမ္မတေးဘုံတော်ချီးမွမ်းခြင်းတခြင်းများကိုသခင်ယေရှုခရစ်နာမတော်အဖြစ်အမှုတော်အတွက်ဆက်ကပ်ပြီးဆိုရေးဆက်တည်ကုန်တိခတ်ပေးကြတဲ့အဆိုပညာရှင်များတေးရေးဆရာများဂီတအနုပညာရှင်များတေးစီစဉ်ထုတ်လုပ်ခဲ့ကြတဲ့အသင်းတော်အသီးသီးအားလုံးကိုကျွန်တော်တို့ AW မြန်မာရေဒီယိုအတန်ွင့်စီစဉ်ကနေတိုက်လဲစွာကျေးဇူးတင်အပ်ပါတယ်ထာဝရဘုရားရှင်ကနေသင်တို့အသီးသီးပေါ်မှာကြွယ်ဝများပြားစွာသောကောင်းကြီးမင်္ဂလာများကိုစင်ဆက်မပြတ်တွန်းလောင်းချပေးပါစေ
ရှေ့ဆက်လက်ပြီးတော့လဲအမှုတော်မြတ်မှာပါဝင်ဆက်ကနိုင်ရပါစေလို့ကျွန်တော်တို့ AWR မြန်မာအတန်လွင့်အစီအစဉ်ကနေမှတ်တမ်းတင်ဂုဏ်ပြုအပ်ပါတယ်ခင်ဗျာAWR မျော်လင့်ခြင်းအသံသောတာရှင်များခင်ဗျာမျော်လင့်ခြင်းအသံဌာနကိုဖုန်းနဲ့ဆက်သွယ်လိုပါက3933018958လိုင်းခွဲနံပါတ်119တို့ဆက်သွယ်နိုင်ပါတယ်ခင်ဗျာမျော်လင့်ခြင်းအသံမြန်မာအစီအစဉ်မှအသံလွင့်နေပါတယ်ခင်ဗျာဒီကနေ့မှာပြိုရွယ်မောင်မယ်တိကောင်းပွဲအစီအစဉ်မှာလူငယ်မောင်မယ်တို့အတွက်သိမှတ်ဖွယ်ရာတွေကိုတင်ပြပေးတဲ့အချိန်ရောက်ရှိလို့လာပါပြီခင်ဗျာပြိုရွယ်မောင်မယ်တိကောင်းပွဲမျော်လင့်ခြင်းအသံမြမအစီအစဉ်ကိုနာတော်တာဆင်နေကြတဲ့လူငယ်မောင်မယ်များမင်္ဂလာပေါင်းနဲ့ပြည့်ဝကြပါစေလူငယ်မောင်မယ်တို့ရေဒီနေ့ပြိုရွယ်မောင်မယ်အသိကောင်းဖွင့်အစီအစဉ်ကဏ္ဍမှာအောင်မြင်သောအသက်တာအကြောင်းကိုပြောပြပေးမှာဖြစ်ပါတယ်လူငယ်မောင်မယ်တို့ရေငြိမ်သက်ခြင်းဟာဖခင်သခင်ရဲ့တကူတော်အပေါ်မှာမိခိုလျက်ရောက်ရှိလာတယ်ဖခင်ရှင်အလင်းပေးထားတဲ့အတိုင်းအသက်ဝိညာဉ်ဟာလင်းလင်းမြန်မြန်လှုပ်ကြိုင်ဖို့စိတ်ပြတမ်းမယ်ဆိုရင်တန်ရှင်းသောဝိညာဉ်တော်ဟာပို့ပြီးအလင်းနဲ့ခွန်အားကိုပေးပါတယ်ခရစ်တော်ဖရာရဲ့ကျေးဇူးတော်ကိုပေးကမ်းတယ်ဒါပေမဲ့လူတဦးချင်းအနေနဲ့လေ့ကျင့်ရမယ့်ယုံကြည်ခြင်းအတွက်အစားထိုးတာမဟုတ်ပါဘူးခရိယံအသက်တာမှာအောင်မြင်ခြင်းဟာဖရာသခင်ပေးတဲ့အလင်းကိုတီချာသုံးဆွဲတဲ့အပေါ်မှာအမိပြုနေပါတယ်ခရစ်တော်၌အသက်ဝိညာဉ်လွတ်လပ်ခြင်းဟာအလင်းနဲ့သက်တည်တာကကြွယ်ဝခြင်းအပေါ်မှာမတည်ပါဘူးအသက်ဝိညာဉ်မှစိတ်တကူဆန္ဒနဲ့အင်အားတွေထွက်ပေါ်လာတယ်အရှင်ဖျားကျွန်ုပ်ဒီယုံကြည်ပါ၏မယုံကြည်တတ်ခြင်းကိုမဆရမှုပါလို့စိတ်ထက်တန်စွာပြောဆိုရမှာဖြစ်ပါတယ်ရွှေလန်းခြင်းရှိပြီးဖျားသခင်ရဲ့ကျေးဇူးပြုခြင်းမေတ္တာကြောင့်ဖျားသခင်ကိုချီးမွမ်းပါလူငယ်တို့နားမလဲတဲ့အရာကိုကိုတော်ဖျားကိုအံ့နံပါဖျားရှင်ဟာလူငယ်တို့ကိုချစ်ပါတယ်ခွန်အားနည်းတာကိုလည်းတနာတော်မူပါれလူငယ်မောင်မယ်တို့ဖခင်ရှင်ဟာလူငယ်တွေကိုဝိညာဉ်ရေးနဲ့ဆိုင်တဲ့ကောင်းကြီးမင်္ဂလာတွေကိုပေးပါれစာဒါမနဟာလူငယ်တို့ရဲ့စိတ်တွေကိုဖခင်ရှင်ထံမှဝေးကွာသွားစေပြီးလူငယ်တို့ရဲ့အသက်ဝိညာဉ်ဆုပ်ယုပ်သွားစေဖို့လမ်းခင်ပေးပါれသခင်ယေရှုခရစ်တော်ဖခင်ဟာအတိတ်ကာလမှလူတို့ရဲ့အပြစ်ကိုတွေးမြင်ပေမဲ့လူတို့ကိုအပြစ်မှချမ်းသာပေးပါမယ်ယေရှုရှင်ရဲ့ချစ်ချင်းမြတ်တာကိုယုံမှတန်တရားရှိခြင်းဖြင့်ဂုဏ်တော်ကိုမထိခိုက်စေရပါဘူးအပြစ်ရှိတယ်လို့ခံစားရတဲ့အခါမှာလက်ဝါးကားတန်ရဲ့ခြေရင်းမှာချထားပါစာရမဏေဟာသူ့ရဲ့ကျိမ်းမောင်းခြင်းတွေနဲ့ထိုးနှက်တဲ့အခါမှာအဲ့ဒီအရာတွေမှမျက်နာလွဲပြီးလူငယ်တို့ရဲ့အသက်ဝိညာဉ်ကိုဖျားသခင်ရဲ့ဂရုတော်တွေနဲ့နှစ်သိမ့်စေပါလူငယ်တို့မိုးတိမ်ဟာဒီအတိုင်းဆိုရင်မှောင်မဲနေတယ်ဒါပေမဲ့ကောင်းကင်ရဲ့အလင်းနဲ့ပြည့်ဝနေမယ်ဆိုရင်ရွှေရောင်လိုတောက်ပနေမှာပါ။ဖျားသခင်ရဲ့ဘုန်းတော်အဲ့ဒီအပေါ်တက်ရောက်တဲ့အတွက်ကြောင့်ဖြစ်တယ်။လူငယ်မောင်မယ်တို့သင်တို့ဟာမျောလင့်ချင်းနဲ့ကြောက်ရွံ့ချင်းစက်ကြားမှာရဲရိုင်နေမယ်ဆိုရင်ခရစ်တော်ဖျားရှင်ရဲ့စိတ်ကိုနာကျင်စေတာဖြစ်တယ်။ဘာကြောင့်လဲဆိုရင်ဖျားရှင်ဟာမိမိရဲ့မေတ္တာတော်ကိုမမားယွင်းနိုင်တဲ့တာဒကနဲ့ပေးခဲ့ပြီမဟုတ်လား။လူတို့ကိုပေးတဲ့အလုပ်ကိုတာဝန်ကျေဖို့ဖျားရှင်အလိုရှိပါတယ်။တာဝန်ကျေရင်လူတို့ရဲ့စိတ်နှလုံးတွေဟာဖယားရှင်ရဲ့လက်ထက်မှာတန်ရှင်းတဲ့စောင်းတွေဖြစ်လာပြီးကြိုးတိုင်းဟာလည်းဒီလောကရဲ့အပြစ်တွေကိုယူဆောင်သွားဖို့တားတော်ယေရှုကိုချီးမွမ်းပြီးကျေးဇူးတင်စကားပြောပါလိမ့်မယ်။လူငယ်မောင်မယ်တို့ခရစ်တော်ဖယားရဲ့မြစ်တာဟာအားကောင်းသလောက်နှူးညံ့ခြင်းရှိတယ်ဆိုတာလူငယ်တို့လည်းအသိပါပဲ။လူငယ်တို့ဟာဖယားရှင်နဲ့တလုံးတဝါရီဖြစ်ဖို့ရန်ယေရှုခရစ်တော်ဖယားဟာအသေးခံတော်မူပါတယ်ဖယားရှင်ရဲ့ချစ်ချင်းမြတ်တာတော်ဟာအင်ပတန်အားကြီးတဲ့အတွက်ကြောင့်သူရဲ့သားသမီးတွေအကောင်းဖြစ်ဖို့ရန်ကောင်းကင်ဘုံရဲ့အင်အားကိုအသုံးပြုတော်မူပါတယ်ပြောင်းလဲခြင်းလည်းမရှိပါဘူးယနေ့နဲ့နောင်ကာလအစဉ်ဖြစ်ပါတယ်လူငယ်မောင်မယ်တို့အပြစ်ဟာနှစ်ပေါင်းများစွာကရှိခဲ့ပြီးဖယားရှင်ရဲ့ချစ်ချင်းမြတ်တာကိုဆန့်ကျင်ဘက်ပြုခြင်းမျိုးကိုမရောက်ရှိဖို့တားဆီးခဲ့ပေမဲ့ခရစ်တော်ဖယားရဲ့အသွေးနဲ့ဝယ်ယူခဲ့တဲ့လူတွေစီကိုကျွဲဝစွာစီစဉ်ရရှိပါတယ်ဆိုတဲ့အကြောင်းလူငယ်မောင်မယ်တို့အတွက်ခွန်အားရရှိဖို့
ဗဟုသုတရရှိဖို့ပြိုရဲမောင်မဲတိကောင်းဖွယ်အစီစဉ်ကဏ္ဍမှာတင်ပြပေးလိုက်ပါတယ်လူငယ်မောင်မဲအပေါင်းရှင်လန်းချမ်းမြေ့ကြပါစေကွယ်သောတာရှင်များရှင်ဒီအစီအစဉ်မှာနောက်ဆုံးထုတ်လွှင့်မယ့်အစီအစဉ်ကတော့တမချန်းစာနှင့်အမှန်တရားဖြစ်ပါတယ်မာကျန်းစာနဲ့အမှန်တရားတွင်တင်ချက်တရားဟောချက်အစီအစဉ်ကို AWR မျော်လင့်ခြင်းအတံမှဆရာဦးလာမျိုးဝင်းကအစီအစဉ်တင်ဆက်ခြင်းဖြစ်ပါတယ်။တော်တာရှင်များမင်္ဂလာပါခင်ဗျာ။ဒီကနေ့အစီအစဉ်ကနေသခင်ယေရှုခရစ်ဒုတိယကျင်ကြွလာတဲ့အခါဆိုတဲ့အကြောင်းအရာနဲ့ဖော်ပြလိုပါတယ်။ခရီးရှည်ခရီးထွက်မဲ့လူတယောက်ဟာသူခရီးမထွက်ခင်ညမှာသူ့ရဲ့ငါးနှစ်သားအရွယ်လေးရှိတဲ့အခန်းထဲကိုသွားပြီးတော့သူ့ရဲ့တပ်သားကိုကောင်းသောညပါလို့နှုတ်ဆက်လိုက်ပါတယ်ပြီးတော့မနေ့ဖန်မနေ့ကျရင်ခရီးထွက်မှာအိယာထားတဲ့အခါအဖေမရှိတဲ့အကြောင်းသူ့ကိုပြောပြပါတယ်ဒါနဲ့တားငယ်ခြာတိတ်ကအရန်စိတ်ပူပန်သွားပါတယ်ဒါဆိုရင်အဖေဘယ်တော့ပြန်လာမလဲအဖေပြန်လာမယ့်အချိန်တတဘလို့သိနိုင်မလဲလို့ဖခင်ကိုမေးလိုက်ပါတယ်အဲ့ဒီအခါမှာဖခင်ဖြစ်တဲ့သူတမင်းနဲ့တော့စောင့်ပြီးတော့နောက်တော့သူဘာပြောလဲဆိုတော့တစ်ပင်ပေါ်မှာရှိတဲ့တိရွက်တွေမြေကြီးပေါ်မှာကျလာတဲ့အခါတားတွေ့ဘူးတယ်မို့လားအေးအဲ့ဒီအချိန်အခါမျိုးမှာအဖေပြန်လာမယ်အဲ့ဒီအချိန်မှာမင်းခံမှန်းလို့ရနိုင်ပါတယ်ဆိုတော့ပြန်ပြောလိုက်ပါတယ်ရတတပတ်အနှဲငယ်ကြာတဲ့အခါအဲ့ဒီကလေးကပထမဦးဆုံးသူစလုပ်ရမယ့်အလုပ်ကမနေ့တိုင်းသူကစားဖို့ထွက်သွားတဲ့အခါတိုင်းတစ်ပင်အားလုံးပေါ်ကိုသူမော့ကြည့်နောက်ဆုံးကြတော့တညနေမှာလေပြင်းမုန်တိုင်းတိုက်ခတ်ပါလေရောနောက်တနေ့မနေ့ကြတော့သူအပြင်ဘက်ထွက်သွားကြည့်တဲ့အခါမြေကြီးပေါ်မှာတိရွက်တွေဖုံးလွှမ်းနေတာတွေ့ရပါတယ်ဒီကလေးအကြီးကျယ်ပျော်ရွှင်သွားပြီးတော့ကြနေတဲ့တိရွတ်တွေထဲမှာလျှောက်ပြေးပြီးတော့သူ့ပါဇက်ကနေဖေဖေပြန်လာတော့မယ်ဖေဖေပြန်လာတော့မယ်ဖေဖေပြန်လာပြီဖေဖေပြန်လာပြီဆိုပြီးတော့အော်နေပါတော့လေချစ်တော်တော်ရရှင်ညီကောင်မောင်တို့ပါခင်ဗျာသခင်ယေရှုခရစ်ဒီလောကကနေမတက်ကြွသွားခင်မှာသူ့ရဲ့တပည့်တော်များကိုအသေးချာမှာခဲ့တာငါတဖန်ပြန်လာ၍ငါနဲ့အတူရှိစေခြင်းကငါခေါ်ယူမည်ဆိုတဲ့စကားလေးပါဒီကနေ့အထိကျွန်တော်တို့ခရိယန်များဟာဒီဂရိကိုနှစ်ပေါင်း 2,000 လောက်ထိစိတ်ထဲမှာအမှတ်ထားနေကြပါတယ်ဆိုတော့ကျွန်တော်ပြောခဲ့တဲ့အဖြစ်ပြက်ကလေးကကလေးငယ်လေးလို့ပါပဲကျွန်တော်ခရိယန်များဆင်ញင်တွေးတောနေကြပါတယ်သခင်ယေရှုခရစ်ဘယ်တော့ပြန်ကြွလာမှာပါလဲအချို့သောပုဂ္ဂိုလ်များကတော့1900ကနေ2000ခုနှစ်အထိပြက်ကလေးတရွက်ပြီးတရွက်လှန်ရင်းမျောလင့်နေကြပါတယ်သူအခုချိန်ထိတော့ကြွလာတာမတွေ့ရသေးပါဘူးကြွလာမဲ့အချိန်ကိုအဖဖရာသခင်တပါးဒီကသာသိတဲ့အကြောင်းအခြားသူဘယ်သူမှမသိတဲ့အကြောင်းသခင်ယေရှုခရစ်ပြောခဲ့ပါတယ်ချစ်တော်တော်ရရှင်ညီကိုမောင်တို့ခင်ဗျာဘလို့ပဲဖြစ်ဖြစ်သခင်ယေရှုခရစ်ပြန်ကြွလာခြင်းဟာအင်မတန်မှနီးကပ်နေကြောင်းသိရှိနိုင်ဖို့နမိတ်လက္ခဏာများစွာတွေ့နေရပါတယ်နမိတ်လက္ခဏာများစွာတဲ့ကတခုကလူမျိုးအပေါင်းတို့အားတက်တည်ဖြစ်မိအကြောင်းနိုင်ငံတော်နှင့်ရှင်သောဧဝံဂေလိတရားကိုလောကီနိုင်ငံအယက်ယက်ရှိသမျှတို့၌ခေါ်ရလိမ့်မည်တို့ပြီးမှအဆုံးသည်ဖြစ်လက်တံအမှန်တကယ်ပါပဲကမ္ဘာလောကကြီးမှာရှိတဲ့လူသားတိုင်းသခင်ယေရှုနဲ့သူ့ရဲ့ထာဝရအသက်ပေးကမ်းစွန့်ကြဲခြင်းတည်င်းကိုကြားနာရမယ့်အခွင့်အရေးရှိကြောင်းကိုကျွန်တော်လူသားတွေသိကြမှာတော့မဟုတ်ပါဘူးသို့တော့အချက်တစ်ချက်ကအလွန်သိတာထင်ရှားပါတယ်လွန်ခဲ့တဲ့လူသားတို့ရဲ့သမိုင်းရာဇဝင်တစ်လျှောက်လုံးထဲဒီနေ့အချိန်အခါမှာကောင်းမွန်သောတည်င်းစကားကိုလူတိုင်းကိုဖြန့်ချီဖို့ရန်အတွက်ပို့ပြီးတော့လွယ်ကူလည်းရှိပါတယ်။ရုပ်မြင်သံကြား၊ရေဒီယိုမဂ္ဂဇင်း၊သတင်းစာ၊အင်တာနက်၊ဝက်ဘ်ဆိုက်တွေမှာကြည့်လို့ရနေပါပြီ။မှန်ကန်တဲ့အခြေအနေကိုပေးနိုင်ပါရင်တကဘာလုံးဟာညချင်းတွင်းမှာပဲဒီဧဝံဂေလိသတင်းစကားကိုကြားနိုင်ကြပါလိမ့်မယ်။တမန်ကျမ်းစာကနေလည်းသခင်ယေရှုခရစ်မကြွလာခင်အချိန်လေးမှာဒီကဘာမြေကြီးဟာဝိညာဉ်လောကနဲ့မကောင်းဆိုးဝါးတို့နဲ့တက်ဆိုင်တဲ့ဝါဒတွေပေါ်ပေါက်လာအောင်မယ်။ဒီနေ့အချိန်မှာအလွန်လင်မြန်တဲ့ခင်မိတဲ့ဆက်သွေးလမ်းကြောင်းဒါတွေနဲ့လူတွေတွေနဲ့အတောင်ဆက်သွေးနိုင်တဲ့ပုံစံရှိနေတယ်ဆိုတာပြောနေကြပါတယ်ဒါတွေတွေကလည်းသခင်ယေရှုခရစ်ဒုတိယကျင်ကြွလာခြင်းဆိုင်ရာနမိတ်လက္ခဏာတစ်ခုပဲဖြစ်ပါတယ်ဒါကြောင့်ချစ်တော်ညီကောင်မောင်တို့ခင်ဗျာသခင်ယေရှုခရစ်ဘယ်လိုကြွလာမလဲသူကိုယ်တိုင်ကျွန်တော်တို့ကိုပြောပြခဲ့တဲ့အရာကတော့မိုးတိမ်တဲ့တကွသူကြွလာမယ်သူ့ရဲ့ကောင်းငင်တမန်များနဲ့လည်းသူအတူကြွလာမယ်သခင်ယေရှုခရစ်ကောင်းငင်နိုင်ငံတို့မိုးတိမ်ကိုဖြတ်လို့သွားတဲ့အခါမှာကောင်းငင်တမန်နှစ်ပါးဟာသူ့ရဲ့တပည့်တော်တွေကိုသူတက်ကြွသွားစေခဲ့သူပြန်လာမယ်လို့ဖော်ပြထားတာတွေ့ရပါတယ်။
ပြရကြအခန်းကြီးတည့်အငယ်ခုနှစ်မှာကြည်ရှုလို့သူသည်မိုးတိမ်နေတကွကြွလာတော်မူသည်ဟုရေးသားထားပါတယ်တောတာရှင်များအနေနဲ့သခင်ယေရှုခရစ်ဘလို့ပုံစံမျိုးနဲ့ကြွလာမလဲဆိုတာသိဖို့ရန်လဲအရေးကြီးပါတယ်ဒါကြောင့်ဒီနေရာမှာခရစ်တော်ရဲ့အယောင်ကိုဆောင်တဲ့သူနဲ့မိစ္ဆာပရောဖက်တို့ဟာမြေကြီးပေါ်မှာနေရာအနှံ့ပြားပေါ်လာပြီးတော့ခရစ်တော်ဖြစ်တဲ့အကြောင်းလက်ပြားပြောဆိုမယ်လို့သတိပေးထားပါတယ်တကယ်လို့တူးတယောက်ကကြည်ပါသေးကန္နာရဲမှာသူရှိတယ်လို့ပြောတော်လဲမထွက်သွားနဲ့ဒါမှမဟုတ်သူဒီမှာရှိတယ်အခန်းထဲမှာရှိတယ်ဆိုတော့လည်းမယုံပါနဲ့လို့ဖော်ပြထားပါတယ်ရှမသက်ခရစ်ဝင်ခန်းကြီး24အငယ်26 29မှာတော့အကြောင်းမူကားလျက်စစ်သည်အရှိမပြည့်၍အနောက်တန်အောင်ထွန်းလင်းတဲ့ကဲ့သို့လူသားသည်ကြွလာတော်မူလတန်းတခင်ယေရှုခရစ်ဒုတိယကြိမ်ကြွလာမဲ့ပုံစံဟာမြို့ဝတ်တဲ့ဖြစ်ရတစ်ခုမျိုးမဟုတ်ပါဘူးတူတူတိတ်တိတ်နဲ့ကြွလာမှာမဟုတ်ပါဘူးဒါကြောင့်အာယေရှုခရစ်ဟိုနိုင်ငံမှာပေါ်လာတဲ့ဟိတ်ဟိုမြို့မှာတွေ့ရတဲ့ဟိတ်ဒါတွေကိုယုံစားဖို့မဟုတ်ပါဘူးခရစ်တော်ဒုတိယကြိမ်ကြွလာတဲ့အခါမှာမိုးကောင်းကင်ကလျက်စီးလျက်သလိုမျိုးဒီဘက်ကနေအခြားတစ်ဖက်ကိုမြင်နိုင်ုံသာမကလူသားအားလုံးကြားဘူးကြတဲ့တဘိုးခရာသံတဲ့တောင်နဝင်းချိုကြည်လင်တဲ့တိမုတ်တန်နဲ့တဘိုးခရာသံနဲ့ကြွလာမှာပါအဲ့ဒီချိန်မှာခရစ်တော်ကိုယုံကြည်ပြီးတော့ကွယ်လွန်သွားခဲ့တဲ့သူအပေါင်းတို့လည်းတဖန်အသက်ရှင်ပြီးတော့ပြန်ထမြောက်လာကြမှာပါဒါကြောင့်ခရစ်တော်သခင်ယေရှုခရစ်ဒုတိယကြိမ်ကြွလာခြင်းမှာကျွန်တော်တို့မြင်သာထင်သာတဲ့အမှတ်သားအချို့ကတော့မိုးတိမ်ကိုဖျက်ပြီးတော့လာပါလိမ့်မယ်။ကောင်းငင်ဘုံကနေကျေလောင်တဲ့တဘိုးခရသံကြားရပါလိမ့်မယ်။ရှေးခေတ်အဆက်ဆက်ကကွယ်လွန်ခဲ့ပြီးတဲ့သခင်ယေရှုခရစ်ဖျားသခင်ကိုယုံကြည်တဲ့သူတွေတန့်ရှင်းသောသူများအဖြစ်အသက်ရှင်ပြန်ထမြောက်လာကြပါလိမ့်မယ်။ဒီလိုထင်သာမြင်သာရှိမှသာလျှင်ဒါဟာခရစ်တော်ဒုတိယကြိမ်ကြွလာခြင်းရဲ့အမှတ်သားဖြစ်ပါတယ်။ဒီလိုထင်သာမြင်သာမရှိရင်ခရစ်တော်ကြွလာခြင်းဟာအတုပပဲဖြစ်ပါလိမ့်မယ်လို့ကျွန်တော်ဖော်ပြလိုပါတယ်။ဒါကြောင့်တောတရှင်တို့အနေနဲ့သခင်ယေရှုခရစ်ဒုတိယကြိမ်ကြွလာခြင်းကိုအမှန်တကယ်သိရှိဖို့ရန်အတွက်အရေးကြီးပါတယ်။သိပြီးတော့အရေးကြီးပါတယ်။သေခြင်းတရားဖျားနာခြင်းအနာရောဂါနဲ့မောပန်းခြင်းဝေဒနာတို့ကိုတောတရှင်အနေနဲ့ခံစားနေရပါသလား။ဖျားသခင်ဂရုပေးတော်မူတဲ့ကောင်းငင်နိုင်ငံအိမ်တော်တစ်မှာသခင်ယေရှုခရစ်ကျွန်တော်တို့ရခုချိန်မှာနေရာပြင်ဆင်ပေးလျက်ရှိပါတယ်။ဘုရားသခင်ကသူတို့ရဲ့မျက်စိမှာရှိတဲ့မျက်ရည်တွေကိုတုတ်တော်မူမယ်။နောက်တစ်ဖန်သေခြင်းပေးမရှိရ၊စိတ်မသာညှိတွားခြင်း၊အော်ဟစ်ခြင်း၊ပင်ပန်းခြင်းလည်းမရှိရ။အကြောင်းမူကားရှေးဖြစ်ပူသောအရာတို့သည်ရွှေ့သွားကြပြီလို့တမန်ကျမ်းစာမှာဆိုထားပါတယ်။သခင်ယေရှုခရစ်ဒုတိယကြိမ်ပြန်ကြွလာတဲ့အခါမှာတော်ဒါရှင်ရဲ့ချစ်တော်သူများ၊မိတ်ဆွေများ၊ယုံကြည်သောသူများကွယ်လွန်သွားကြသောသူများတဲကအသက်ရှင်ပြန်ထမြောက်ခြင်းကိုပြန်လဲရရှိလာပါလိမ့်မယ်။ဒီမြေကြီးပေါ်မှာအသက်ရှင်လျက်ရှိတဲ့သူတွေဖျားသခင်ရဲ့တန့်ရှင်းသောသူများနဲ့ပူးပေါင်းကြပါလိမ့်မယ်။ဒါဟာကျွန်တော်တို့ဖျားသခင်နဲ့ထာဝရကာလပတ်လုံးအသက်ရှင်နေကြဖို့ဖြစ်ပါတယ်။ဒီစကားတော်အပြင်တဦးနဲ့တူတိုက်တွန်းအားပေးကူညီကြဖို့ရန်တမန်ကျမ်းစာကဖိတ်ခေါ်နေခြင်းဖြစ်ပါတယ်။ဖော်ပြနေခြင်းဖြစ်ပါတယ်။သခင်ယေရှုခရစ်ဒုတိယကြိမ်ကြွလာခြင်းဟာကျွန်တော်တို့ကိုရောရှင်ကိုကြိုဆိုဖို့ရန်အတွက်အစဉ်သင့်ဖြစ်မဖြစ်ဆင်ခြင်ထားဖို့တော့ကောင်းပါတယ်ဒီနေ့တောတာရှင်အနေနဲ့ဒီလိုအစဉ်သင့်ဖြစ်မဖြစ်ဆင်ခြင်အောင်မေးဖို့ရန်လှုပ်ဆောင်ရမယ့်လူအပ်တဲ့အချက်ကတော့ကိုယ့်ရဲ့စိတ်နှလုံးကိုဖျားသခင်သခင်ခရစ်တော်ထံမှာလုံလုံစိတ်ချယုံကြည်လက်ခံဖို့ပဲဖြစ်ပါတယ်တောတာရှင်အနေနဲ့သခင်ယေရှုခရစ်ကိုယုံကြည်လက်ခံဖို့ရန်အတွက်အခုအချက်ချင်းပဲပြုလုပ်နိုင်ပါတယ်တောတာရှင်အနေနဲ့ဘယ်လိုပြင်ဆင်နိုင်မလဲဆိုရင်တမန်ကျမ်းစာကတော့ဒီလိုဖော်ပြထားပါတယ်သခင်သခင်ဟုပြောသောသူတိုင်းကောင်းငင်နိုင်ငံသို့တယောက်မျှမဝင်ရဟုသခင်ယေရှုခရစ်ပြောထားပါတယ်။ဒါကြောင့်ခရစ်တော်ကိုသိပါတယ်၊ယုံပါတယ်လို့ပြောယုံနေတော့အစင်သိမဖြစ်နိုင်ပါဘူး။ဒါကြောင့်ဘလို့ပြင်ဆင်နိုင်မလဲဆိုရင်ပထမချက်အနေနဲ့ကိုယ့်ရဲ့အသက်တာမှာပြည့်လို့ပြမမိခဲ့တဲ့အမားများကိုသိရှိပြီးတော့အမှန်ပြန်လုပ်ဖို့ဖြစ်ပါတယ်။တပါးသူအားထိခိုက်စိတ်နာကျင်စေမှုတွေရှိခဲ့ရင်ဒါတွေကိုပြန်လဲပြုပြင်ဖို့ဖြစ်ပါတယ်။ဖခင်သခင်ကကျွန်တော်တို့ကိုလက်ခံဖို့ကျွန်တော်တို့ပြုလုပ်ခဲ့တဲ့အပြစ်တွေကိုသိရှိအောင်အောင်မြင်ကျော်လွှားနိုင်တဲ့ဘက်မှာချထားဖို့ဖြစ်ပါတယ်။ဒါကိုတမန်ကျမ်းစာကနောင်တရခြင်းနဲ့ဝန်ချတောင်းပန်ခြင်းလို့ခေါ်ပါတယ်။ဒုတိယပြုလုပ်ရမယ့်အချက်ကတော့ကျွန်တော်တို့ရဲ့အပြစ်ကြောင့်လက်ဝါးကားတိုင်းမှာအသေးခံတော်မူတဲ့သခင်ခရစ်တော်ကိုယုံကြည်လက်ခံဖို့ဖြစ်ပါတယ်။ဒီလိုအခြေအနေနှစ်ခုပြီးမှသာဖခင်သခင်ကကျွန်တော်တို့အတွက်အရာနှစ်ခုကိုပြုလုပ်ပေးနိုင်မှာပါ။ဖခင်သခင်ဘက်ကနေပြုလုပ်ပေးမယ့်အရာကအေးမင်းကိုခွင့်လွှတ်တယ်ပထမအချက်ဒုတိယအချက်ကတော့ကျွန်တော်တို့ရဲ့စိတ်နဲ့အကြံစီအားလုံးကိုပြောင်းလဲပြီးတော့ကောင်းသောအရာကိုသာမျက်နှိုးလိုတဲ့စိတ်ဆန္ဒဖြစ်ပေါ်လာပြီးတော့
ခရိယံအသက်တာလို့ခေါ်ဆိုနိုင်တဲ့အသက်မွေးဖွားခြင်းဖြစ်လာပါလိမ့်မယ်။ဒါဆိုရင်သောတာရှင်ဟာသခင်ခရစ်တော်ကြွလာတဲ့အခါမှာအစဉ်သင့်ရှိနေပြီလို့ခေါ်ဆိုနိုင်ပါပြီ။သောတာရှင်ကိုဘုရားသခင်ကောင်းကင်ပေးပါစေ။အာမင်။တော်ရှင်မိတ်ဆွေများရှင် AWR မျိုးလင့်ချင်းအတာမအကြောင်းအရာတွေကိုပုံမသိရှိလိုပါက AWR မျိုးလင့်ချင်းအတာစာတိုက်တက်တာအမှ683သို့မဟုတ် 989 ဗဟိုစာတိုက်ကြီးရန်ကုန်မြို့သို့ဆက်သွယ်နိုင်ပါတယ်ရှင်ဖုန်းနဲ့ဆက်သွယ်လိုပါက3013095 လိုင်းခွဲ15ကိုဓာတ်ရိုက်ဆက်သွယ်နိုင်ပါတယ်ရှင်အီးမေးလ်နဲ့ဆက်သွယ်ခြင်းရင် voh@awrmyanmar.org ဖြစ်ပါတယ်။အင်တာနက်ကနေရေဒီယိုအသံလွင့်အစီအစဉ်များကိုနားတော်တာဆင်လိုပါက website လိပ်စာကတော့ www.awrmyanmar.org ဖြစ်ပါတယ်ရှင်။ဒါရိုက်တော်စာပေးစာယူဌာနမှအောက်ပါတင်နန်းများကိုပို့ချပေးလည်ရှိနေပါတယ်ခင်ဗျာ။တင်နန်းများမှာစိတ်ဓာတ်ဒုက္ခရှာဖွေခြင်းခရစ်တော်၏အသက်တာနှင့်တုန်သင်ခြင်းများတဘာဝတရား၏ဆရာဝန်ရှိပါကျမ်းမာခြင်းနှင့်အသက်ရှိခြင်းသင်နှင့်သင်ကျမ်းမာ၏ရှားဖွေတွေ့ရှိခြင်းလမ်းညွန်သင်ခန်းစာများဖြစ်ပါれခင်ဗျာသင်တန်းအလုံးဟာအခမဲ့သင်တန်းတွေဖြစ်ပါれဖြည့်ဆို့ပြီးတဲ့သူတိုင်းဂုဏ်ပြုလွှာချီးမြှင့်ပေးမှာဖြစ်ပါれရှင်ဗျာဒိတော်တန်စာပြီးစာယူဌာနသို့ဆက်သွယ်လိုပါကဗျာဒိတော်တန်စာပြီးစာယူဌာနစာရိုက်တတာမှတ် 683 မဟိုစာရိုက်ကြီးရန်ကုန်မြို့ဗျာဒိတော်တန်စာပြီးစာယူဌာနစာရိုက်တတာမှတ် 683 မဟိုစာရိုက်ကြီးရန်ကုန်မြို့တို့စာရေးဆက်သွယ်နိုင်ပါတယ်ရှင်မျောလင့်ချင်းအသံမြန်မာအစီအစဉ်ကိုနာနဲ့6နာရီမိနစ်30မှ9နာရီအထိ16မီတာကီလိုဟတ်စ်1653ညညပိုင်း9နာရီမှ9နာရီမိနစ်30အထိ16မီတာကီလိုဟတ်စ်15015မှနေ့စဉ်အတန်လွင့်ပေးနေပါတယ်ရှင် AWR မျောလင့်ချင်းအစာခရစ်တော်ကိုမျောလင့်သောတတ္တမနေ့အသင်းတော် KSDA အာကခွန်မှအတန်လွင့်ခဲ့ခြင်းဖြစ်ပါတယ်ရှင် AWR မျောလင့်ချင်းအတန်ကိုဖန်ယူနာတော်တာဆင်ခဲ့ကြတော့တော်တာရှင်တယောက်စီတိုင်းပေါ်မှာဖျားသခင်ကောင်းကြီးချပေးပါစေကိုစိတ်နှပြားစမ်းမွှင်လန်းကြပါစေဂျေစုတင်ပါတယ်ခင်ဗျာ